อเมริกันปีรองสู้ตะมะราโจป่ายแดงกาสุลันละ6เยนนี่กาบาสเกตบอลกันซาตะมาปิตติกรีนาเยซะนีเนสกาเปียวอสุเคบีตุมะโกรัสเซียทินเทยเยสกังกานี่ลุมยอกลาซิโบလုတ်ဆောင်နေတယ်လို့ပြောဆိုခဲ့ပါတယ်။ပရှားနိုင်ငံမှာပြီးခဲ့တဲ့ဖေဖော်ဝါရီလကတည်းကဖန်စီထင်းသိမ်းခံထားရတဲ့နှစ်ထပ်ကွန်းအိုလံပစ်ရွှေတံဆိပ်ချန်ပီယံဆူရှင်ဂရီနာဟာနိုင်ငံအတွင်းကိုဆေးချောင်းဖိတ်ဘူးတွေပေါင်ကိုသွင်းလာတဲ့ဆိုတဲ့ဆွဆွဲချက်နဲ့ထောင်တန်းဆန်တဲ့အထိတက်ခံရနိုင်တဲ့အမှုနဲ့ထင်းသိမ်းခံထားရတာဖြစ်ပါတယ်။ဒူးသမရဟာရစ်နဲ့အတူပူးပေါင်း၍သမရဘိုင်ဒန်ကဘရစ်တနီကိုအမြန်ဆုံးလွမြောက်ဖို့လုတ်ဆောင်နေကြောင်းတရားစီရင်အတွက်ဘရစ်တနီရဲ့ဇနီးတဲ့ချန်နီရီကိုဖုန်းခေါ်ဆိုခဲ့ပြီး UNPA ခြေဝင်းထံပေးပို့ထားတဲ့ဆောင်မှုကြမ်းကိုလည်းဖတ်ပြခဲ့ကြောင်းအင်ဂျင်နီယာရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သက်37နှစ်အရွယ်ဂရီနာဟာရုရှားကယူကရိန်းကိုအပြေးအဝါထိုးစစ်ဆင်မှုမစတင်ခင်ရပိုင်းမှာဖန်စီထင်းသိမ်းခံရတာဖြစ်ပြီးအမေရိကန်နဲ့မဟာမိတ်တွေကတော့ရုရှားကိုပိတ်ဆို့ရေးယူမှုတွေအပြင်းထန်ချမှတ်ခဲ့ကြပါတယ်။သူမရဲ့အမှုဟာအမေရိကန်ရုရှားဆက်ဆံရေးမှာအတားအဆီးတွေထဲကတစ်ခုဖြစ်လာပြီးအမေရိကန်ကအထူးတန်တမန်ကိုတစားကန်တီကိစ္စကိုကန်တွယ်ဖို့ကိစ္စချက်တွေကိုတာဝန်ယူခိုင်းထားပါတယ်။ဘရင်နာကလည်းအမေရိကန်ရဲ့လွတ်လပ်ရေးနေ့မှာအင်ဂျီနော်ကိုတင်ပြထားတဲ့လက်ရေးစာတစ်စောင်နဲ့ရုရှားအချင်းတော်ကနေလွတ်မြောက်ဖို့သမ္မတဘိုင်ဒန်ကိုအကူအညီတောင်းထားပါတယ်။မင်းတို့အများကြီးထိတွေ့ဆက်ဆံနေတယ်ဆိုတာကိုငါနားလည်ပေမဲ့ကျေးဇူးပြုပြီးငါနဲ့တခြားအမေရိကန်အင်ဂျင်တွေကိုမမေ့ပါနဲ့။ကျေးဇူးပြု၍ကျွန်တော်တို့ကိုအိမ်ပြန်ပို့ဖို့တက်တဲ့တညာလွတ်ဆောင်ပေးပါလို့ဂရင်နာကရေးသားခဲ့တာပါ။ကျွန်တော်အသက်ပါတဲ့တင်ကိုဘန်ကောက်ပို့စ်မှမြန်ကောက်ကတင်ဆက်ပေးထားပါတယ်။